မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ29ရက်နေ့အသံလွှင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမင်နာဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ဖလန်းမြို့နယ်ထဲမှာရှိတဲ့ရွာတရွာကလူနေအိမ်ပေါ်ဒီကနေ့မနက်ပိုင်းတနားရီခွဲလောက်ကလက်နက်ကြီးကြီးကြောက်ပောက်ကွဲခဲ့လို့တက်ကြီးရွယ်အိုအမျိုးသမီးတယောက်ဒိတ်ဆုံးသွားပါတယ်။ရခိုင်ပြည်ပုံနာကျွန်းမြို့နယ်ထဲမှာစစ်ကောင်စီကလက်နက်ကြီးတွေဒရုန်းတွေနဲ့ပစ်ခတ်နေတဲ့အတွက်ရွာအများအပြားကပြည်သူတွေရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရပါတယ်။သတင်းရွာတွေထဲမှာတော့စစ်ရေးအရာရှုံးနေလာနေတဲ့စစ်ကောင်စီရဲ့နိုင်ငံရေးခြေလှမ်းသစ်ဟာဘာတွေဖြစ်လာနိုင်တယ်လို့ကရင်မျိုးသားအစည်းအရုံး KNU ကပြောဆိုလိုက်ပါတယ်ဆိုတာနဲ့ကရင်ပြည်မှာစစ်ကောင်စီကစေယုံစေကန်းတွေကိုပစ်မှတ်ထားတိုက်ခိုက်နေတာဟာဘလို့ရာဇဝတ်မှုမြောက်ပါတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းမြင့်နယ်ဖလန်းမြုံနယ်အတွင်းကခြေရွာတရွာမှာလူနေအိမ်အပေါ်ဒီကနေ့မနက်ပိုင်းတနားခွဲလောက်တုန်းကလက်နေကြီးကြားရောက်ပေါက်ကွဲလို့တက်ကြီးရွယ်အမျိုးသမီးတို့တေဆုံပြီးတခြားတက်ကြီးရွယ်အမျိုးသမီးတယောက်ကလည်းထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ဖလန်းမြုံအခြေဆိုင်တဲ့ခရယာမြစ်68တပ်ကနေပြစ်ခတ်လိုက်တဲ့လက်နေကြီးဟာဖလန်းမြုံနယ်စီစာမွန်ရွာကလူနေအိမ်တလုံးပေါ်ကြားရောက်ပေါက်ကွဲခဲ့ပြီးအသက်105နှစ်အရွယ်အမျိုးသမီးအဖွားအိုတဦးတေဆုံပြီးအသက်65နှစ်အရွယ်အမျိုးသမီးကတော့ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စီစာမွာကျေးရွာဟာဖလန်းမြုပ်ကနေနမိုင်လောက်တာဝေးတဲ့ဖလန်းကလေးလမ်းမပေါ်မှာတည်ရှိနေတဲ့ကျေးရွာတရွာဖြစ်ပါတယ်။စစ်ကောင်စီတပ်လက်နဲ့ကြီးရန်တန်ပစ်ခတ်တိုက်ခိုက်တာတွေဟာချင်းပြည်နယ်အတွင်းခူးရက်ပိုင်းပို့တိုးများလာတာဖြစ်ပါတယ်။လက်နဲ့ကြီးပစ်ခတ်ခံရလို့ထိခိုက်သေးဆုံးတာတွေရှိတယ်လို့နေအိမ်တွေအများအများထိခိုက်ပျက်စီးတာတွေလည်းဆက်တိုက်ဖြစ်ပေါ်နေပါတယ်။ရခိုင်ပြည်ပုံနာကျွန်းမြို့နယ်ကရွာတချို့ကိုစစ်ကောင်စီကလက်နက်ကြီးတွေ drone တွေနဲ့ပစ်ခတ်နေတဲ့အတွက်ရွာအများအပြားကပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့ပြောပါတယ်။မနေ့ကညနေ4:00ခွဲလောက်ကစစ်တွေရန်ကုန်ကာလမကြီးပေတောက်စိတ်ရွာမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောက်ပောက်ကွဲခဲ့ပြီးမော်တော်ဘုတ်တစ်စီးမီးလောင်သွားပါတယ်။အဲ့ဒီနောက်ရွာထဲကိုလက်နက်ကြီးတွေပစ်ခတ်မှကိုစိုးရင်လို့တရွာလုံးနှီးပါဘေးလူရွာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ရွာသားတယောက်ကနော်ရင်ဂျရာကိုပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့နိုဝင်ဘာလ20ရက်နေ့ကလည်းပုံနာကျွန်းခမရ953ညတက်ရင်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးငါးလုံးတဲက3လုံးဟာကြောက်စိတ်ရွာနာကသမိုင်းဝင်တောင်နှန်းစီတီရှိရာတောင်ပေါ်ကိုကြားရောက်ပောက်ကွဲခဲ့ပါတယ်။နောက်ထပ်လက်နက်ကြီးနှလုံးကလည်းရွာအဝင်မှာကြားရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံတွေထွက်ပြေးခဲ့ရပါတယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်ခဲ့တဲ့ပြီးခဲ့တဲ့2020တုန်းကလည်းပုံနာကျွန်းမြို့အမှတ်953ညချင်းမြန်တပ်ရင်းကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ဒေသခံ၈ယောက်သေဆုံးပြီး၈ယောက်ထပ်မနေပြင်းထန်ဒဏ်ရာတွေရရှိခဲ့ဘူးပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခရီးနေပြီမဲဆဲမြုပ်နယ်အတွင်းမှာစစ်ကောင်စီတပ်ဆွဲနေရာယူထားတဲ့တပ်စခန်းတွေတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီကပြန်နေဆုတ်ခွာသွားတယ်လို့ခရီးနေပြီတပ်မတော် GA ရဲ့ CUC ချုပ်ပုံမှုကြီးဘုံနိုင်ကကန္ဒရာဒီတိုင်းကိုဒီကနေ့ပြောကြားလိုက်ပါတယ်မဲဆဲမြုပ်နယ်ထဲကစစ်ကောင်စီရဲ့နောက်ဆုံးစခန်းတစ်ခုဖြစ်တဲ့ပန်တိန်စခန်းကိုခရီးနေဒေါ်လန်ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်ပြီးခဲ့တဲ့နိုဝင်ဘာ24ရက်နေ့မှာတပ်ဆုတ်သွားတာဖြစ်တယ်လို့စစ်ရေးချုပ်ပုံမှုကြီးဘုံနိုင်ကပြောပါတယ်ပြီးခဲ့တဲ့ဇွန်လ3ပိုင်းတုန်းက
ကဂရီနီပြည်နယ်ထိုင်းနယ်စမ်းမြုပ်ဖြစ်တဲ့မဲဆဲမြို့ကိုစစ်ကောင်စီကလက်လွတ်လိုက်ရပြီးတဲ့နောက်ပိုင်းမှာနယ်မြေပြန်လည်ထိန်းချုပ်နိုင်ဖို့အတွက်စစ်ကောင်စီကတိုက်ရင်အားတွေရိုက်ခါနဲ့လက်နက်ခဲယမ်းတွေကုန်းချောင်းလေချောင်းကနေပို့ဆောင်နေတာဖြစ်ပါတယ်။လွယ်ကော်မြို့နယ်အတွင်းမှာတော့ဖော်ဆောင်နေတဲ့တိလေလုံစစ်စင်ရေးနောက်ပိုင်းမှာမဲဆဲမြို့နယ်အတွင်းကစစ်ကောင်စီတပ်သားတွေဆုတ်ခွာသွားပြီလို့ဖားဆောင် PDF တာဝန်ရှိသူကလည်းပြောပါတယ်လက်ရှိမဲဆဲမြို့နယ်မှာစစ်ကောင်စီတပ်စခန်းတွေမရှိတော့ပေမဲ့အရက်သားပြည်သူတွေကတော့မဲဆဲမြို့ထဲပြန်နေကြတာမရှိသေးဘူးလို့သိရပါတယ်စစ်ကောင်စီကအရက်သားပြည်သူတွေရှိရနေရာတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာရှိတဲ့အတွက်လုံခြုံရေးကိုကယူဆိုင်ပြီးနေမြေချင်းတွေကိုစစ်ဆေးမေးမြန်းပြီးမှသာပြန်နေတင့်တယ်လို့ပုံမူကြီးဘုံနိုင်ကအသိပေးပြောဆိုထားပါတယ်လက်ရှိမှာတော့မဲဆဲမြို့နယ်အတွင်းတိုက်ပွဲဖြစ်ပွားမှုတွေမရှိတော့ပဲစစ်ကောင်စီဘက်ဆုတ်ခွာသွားတဲ့အပေါ်ဂရီနီတော်လန်ရေးတပ်ဖွဲ့တွေအနေနဲ့အတိပေးထုတ်ပြန်တာတော့မရှိသေးပါဘူး။ရှမ်းပြည်တီဝါမြို့နယ်မှာညီနောင်မဟာမိတ်တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားနှစ်ဖက်တိုက်ပွဲတွေလုံခြုံရေးစိုးရိမ်ရတာကြောင့်ဒေသခံ 3,000 ကျော်ထွက်ပြေးတိမ်းရှောင်နေရပြီးစားနပ်ရိက္ခာတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ပြီးခဲ့တဲ့တစ်ပတ်တုန်းကနှစ်ဖက်အပြန်အလှန်လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတွေဟာနှီးဆက်ရမြို့ပေါ်ဘုံကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေရတယ်လို့တီဝါမြို့ဒေသခံတွေကပြောပါတယ်။တီဘောမျိုးနယ်မှာစစ်ကောင်စီတပ်ရဲ့ထောက်ပို့လမ်းကြောင်းဖြတ်တောက်ဖို့ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကကြောက်မဲနယ်တီဘောမျိုးအခြားမှာရှိတဲ့ကျင်းတီတရားကို TNL တပ်ဖွဲ့ကဘုံခွဲဖြက်စီးပြီးတဲ့နောက်ကျင်းတီနဲ့ဘောကျူမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုလည်းတိုက်ခိုက်သိမ်းပိုက်ခဲ့ကြပါတယ်ကရင်ပြည်နယ်မြဝတီမြို့ရှိစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းတွေဟာလူနေရပ်ကွက်ထဲအင်ခန်း၅ရံပြီးတော့ရုံးလုံး၅ဆက်လက်လုတ်ကင်ဖို့ပြင်ဆင်နေကြတယ်လို့စစ်ကောင်စီဌာနဆိုင်ရာနဲ့နှိစတူတရင်ရင်မြစ်တွေကပြောပါတယ်။ကော့ကရိတ်မြို့နယ်စစ်ကောင်စီဝန်ထမ်းတွေထွက်ခွာတော့ဖို့ပြီးခဲ့တဲ့နိုဝင်ဘာလ19ရက်နေ့ကကင်ယူကင်မြို့တာစီယုံကတတိပေးစာထုတ်ပြန်ခဲ့တဲ့နောက်ပိုင်းမြဝတီမြို့ရှိစိုက်ပျိုးရေးဆယ်မြောင်းတစ်တော်လက်စီနဲ့စီပင်စားတဲ့ဌာနဆိုင်ရာကစစ်ကောင်စီဝန်ထမ်းတွေအခုလိုလှုပ်ဆောင်လာတာဖြစ်ပါတယ်တပင်ကော့ကရိတ်ကြုံတို့မြို့ပတ်မှာလဲစစ်ကောင်စီရုံးတွေပိတ်ထားပေမဲ့ဝန်ထမ်းတွေကတော့တင်းရှောင်နေတဲ့နေရာကနေရုံးလုံးငန်းဆက်လက်လုတ်ကင်နေကြရပါတယ်အလားတူဖန်မြို့ပတ်မှာလဲစစ်တပ်လက်အောက်ခံဌာနဆိုင်ရာအရာရှိတွေကိုတနက်ပြစ်တင်တန်းတွေနဲ့ဌာနဝန်ထမ်းတွေကိုမိုင်းအသိပညာပေးရင်းနဲ့စီရေလုံချုံရေးတင်နန်းတွေလှုပ်ဆောင်ပေးနေတယ်လို့နင်းဆက်တူတွေထံကနေသိရပါတယ်လက်ရှိဂရီနီပြည်နယ်အတွင်းဖာပုံကော့ကရိတ်ကြိုင်စစ်ကြီးဖျားတုံးစုဝေါ်လီစုကလိဂျုံတို့ဒေသတွေမှာစစ်ကောင်စီအရက်ဖက်အုပ်ချုပ်ရေးဌာနလျှောက်ခံဌာနဆိုင်ရာရုံးလုံးငန်းတွေရက်ဆိုင်နေရပြီးစစ်တပ်စစ်စခန်းကုန်းစစ်ကတော့ကျင်းတွေနဲ့ရဲစခန်းတွေမှာကြာရှိတော့တယ်လို့ကရင်မျိုးတာလူမျိုးရေးတပ်မတော် KNL ပူပေါင်းမဟာမိတ်စီရေနယ်မြေတည်တင်းရေးမြစ်တွေကနေသိရပါတယ်ဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ရေးနိုင်ငံရေးနဲ့တန်တမာရေးအရာမှာအဖက်ဖက်ကရှုံးနိမ့်နေတဲ့စစ်ကောင်စီဟာနိုင်ငံကောင်ဆောင်ဒေါအောင်ဆန်းစုကြည်ကိုလွတ်ပေးပြီးအပေးအယူလုပ်ပြီးတော့တွဲဆောင်ဆွေးနွေးမှုမျိုးတွေကိုလှုံ့ဆော်လာနိုင်တယ်လို့ KNU ကတော်လရင်အင်အားစုတွေနဲ့ပြည်သူတွေကိုသတိပေးပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်ရှင်ကရင်မျိုးသားစီယုံခေအန်ယူပြောရေးဆိုခွင့်ရှိသူဘဒူစောတော်နီကပြည်သူလူထုစီကိုပြောကြားတဲ့တည်င်းစကားရုပ်တံထဲမှာအခုလိုထပ်သွင်းပြောဆိုသွားတာဖြစ်ပါတယ်ဒီနေ့ဒီကာလမှာစစ်ကောင်စီဟာအင်မတန်မှပဲနိုင်ငံရေးအရာရောစစ်ရေးအရာရောစောက်တရာမရတဲ့အနေအထားမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်အဲဒါကြောင့်မလို့စစ်ကောင်စီဘက်ကလှုပ်ရုပ်လှုပ်စီရင်တိုင်းဟောမကြခဏပဲမဲပြပစိုးကိုပြန်ဝတ်လစ်ရှိတဲ့အလေအထမျိုးတိုင်းပဲမယိုးနိုင်တဲ့ဖြစ်စဉ်တွေကိုပြန်လှုပ်တော့မှာဖြစ်ပါတယ်
အထူးသဖြင့်ဟိုပြည်သူလူထုဝေဝါသွားစေနိုင်တဲ့ဟာတွေကိုတော့လှုပ်ဆောင်လာမှာဖြစ်ပါတယ်တိကျက်အနေနဲ့ဟိုမတရားဖန်ဆီးထားတဲ့ဟိုနိုင်ငံရေးအကျဉ်းသားတို့ကိုတယောက်စားနှစ်ယောက်စားအဖြစ်ပြန်ပြီးတော့လှုပ်ပြတာမျိုးနောက်ပြီးတော့အင်မတန်ထင်ရှားကျော်ကြားတဲ့နိုင်ငံရေးခေါင်းဆောင်တယောက်ကိုလှုပ်ပေးပြီးတော့ဟိုပြည်သူလူထုဝေဝါစေနိုင်တဲ့သူတို့နဲ့ဆွေးနွေးမှုမျိုးအပေးအယူလောက်တာမျိုးကိုလှုပ်လာနိုင်ပါတယ်ဒါအပြင်စစ်ကောင်စီဟာလက်ရှိခေါင်းဆောင်နေရာမှာတခြားလူတယောက်နဲ့အစားထိုးပြီးဟန်ပြအပြောင်းအလဲလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးကိုလည်းတွေးမိနေရတယ်လို့ KNU ကဆိုပါတယ်ဒီလိုအခြေအနေမျိုးတွေဖြစ်လာခဲ့ရင်တွေးဝင်မနေကြပဲအာဏာရှင်စနစ်ကျရှုံးတဲ့အထိဆက်လက်တိုက်ပွဲဝင်ကြဖို့ဘသူစောတော်နီကတိုက်တွန်းထားပါတယ်အဲ့ဒီလိုဖြစ်ခဲ့သည်ရှိသောကျွန်တော်တို့လက်ရှိတိုက်ပွဲဝင်နေတဲ့တော်လန်ရင်အားစုအားလုံးနဲ့ပြည်သူလူထုတရားလုံးကလည်းလုံးဝတွေ့ရမနေပဲဒီစစ်အာဏာရှင်စနစ်ကိုပြုတ်ကျရေးအတွက်ကျွန်တော်တို့တဆိုင်မမဆက်လက်လှုပ်ဆောင်သွားဖို့တော့လိုပါတယ်လို့ကျွန်တော်တို့တိုက်တွန်းလိုပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ဒီလိုရိုက်ခတဲ့အခါမှာမျက်နှာစာအသီးသီးမှာရှိတဲ့နိုင်ငံရေးတိုက်ပွဲတွေမျက်နှာစာအသီးသီးမှာရှိတဲ့တန်တမာရေးတိုက်ပွဲတွေနောက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေနောက်ပြီးတော့ပြည်သူလူထုတရားလုံးပါဝင်တဲ့လူမှုတိုက်ပွဲတွေကိုလည်းကျွန်တော်တို့ဖော်ဆောင်တော့မှာဖြစ်ပါတယ်စစ်အာဏာသိမ်းပြီးနောက် NCA ကိုအခြေခံပြီးလှုပ်ဆောင်နေတဲ့တွေ့ဆုံဆွေးနွေးမှုတွေလည်းရပ်တန့်သွားတယ်လို့နိုင်ငံအနှံ့မှာလည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်တိုက်ပွဲတွေဖြစ်ပွားနေတယ်လို့နိုင်ငံတကာမှာလည်းစစ်ကောင်စီကအဖက်ဖက်ကရှုံနိုင်နေတဲ့အတွက်ပြည်သူတွေနဲ့တော်လှန်ရေးအားစုတွေဝေဝါးသွားစီနိုင်တဲ့လှုပ်ဆောင်မှုမျိုးကိုလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးကိုတွေ့နေရတယ်လို့ KNU ကပြောပါတယ်ရင်းနှီးပြီးမှာအရက်သားလူတို့တွေအာကိုအားထားနေရတဲ့ဆေးရုံ6ခုအပါဝင်ဆေးရုံဈေးကန်းတွေဟာစစ်ကောင်စီရဲ့ပြစ်မှတ်ထားတိုက်ခိုက်ခံခဲ့ရတယ်လို့ဆိုပါတယ်ဒီဆေးရုံဈေးကန်းတွေတိုက်ခိုက်ခံရမှုဟာစစ်ရာဇဝတ်မှုကျူးလွန်တာဖြစ်လို့စစ်ကောင်စီကိုအရေးယူရမယ်လို့ဆရာဝန်အစည်းအုံးကပြောဆိုလိုက်ပါတယ်ဒီအကြောင်းအသေးစိတ်ကိုတော့ကနရဝတီ Time ကမော်လေးမြကစူးစီးထားပါတယ်ရှင်ဒီဖြစ်ပျက်တွေနဲ့ပတ်သက်လို့ Greeny ဆရာဝန်များအစည်းအရုံးပြန်ကြားရင်းနဲ့ပြပဆက်ဆံရေးတာဝန်ခံတဦးကကန်ရော်ရီတိုင်းကိုခုလိုပြောပါတယ်လက်ရှိကျွန်တော်ပြောလို့ရသလောက်ကတော့ဆေးရုံကအနည်းဆုံး6ရုံရှိတယ်ပြစ်မှတ်ထားပြီးတော့တိုက်ခိုက်ခံရတာဆေးကန်းတွေလည်းရှိသေးတာပေါ့နော်အဲ့တော့လောလောဆယ်အနေထားမှာဒါစစ်ကောင်စီကဒီဆေးရုံဆေးကန်းတွေဆိုတာဒါအရက်ဖက်ပြစ်မှတ်တွေဖြစ်တယ်ပေါ့နော်ဒီလိုအရက်ဖက်ပြစ်မှတ်တွေကိုတိုက်ခိုက်တာဟာဆေးရဇဝင်မှုကိုကျူးလွန်တာဖြစ်ပြီးဆေးရုံဆေးခန်းတိုက်ခိုက်မှုတွေကိုစစ်ကောင်စီကရည်ရွယ်ချက်ရှိရှိကျူးလွန်ခဲ့တာကြောင့်ဆေးရဇဝင်မှုမြောက်ပြီးအရေးယူနိုင်ဖို့ Greeny ဆရာဝန်များအစည်းအရုံးကပြီးခဲ့တဲ့နိုဝင်ဘာလ24ရက်နေ့ရက်စွဲနဲ့ထုတ်ပြန်ချက်ထုတ်ပြီးတိုက်တွန်းထားပါတယ်ဆီယာဇမှုကျူးလွန်တဲ့အတွက်သူ့ရဲ့ထိုက်တဲ့နဲ့ပြစ်ဒဏ်နေထိုက်တဲ့နဲ့အရေးယူမှုတွေကတော့ဒါပြည်တွင်းပြည်ပနိုင်ငံတကာအဖွဲ့အစည်းတွေကိုဟိုဖြစ်လာအောင်လို့ဒီအရေးယူမှုတွေဆက်ပြီးဖြစ်လာအောင်လို့စစ်ကောင်စီကိုထိုက်တဲ့နဲ့ပြစ်ဒဏ်နေပေးနိုင်အောင်လို့ဒီဝိုင်းဝန်းစ조사ပေးကြဖို့ပဲကျွန်တော်တို့တိုက်တွန်းချင်ပါတယ်ဗျဟုတ်ဆေးရုံဈေးခန်းတိုက်ခိုက်ခံရမှုအတွက်စစ်ကောင်စီကိုပြစ်ထန်စွာရှုတ်ချပြီးဆေးရဇဝမှုနဲ့ထိုက်တန်တဲ့အရေးယူမှုပြုလုပ်နိုင်ဖို့ပြည်ရေးပြပနိုင်ငံတကာအဖွဲ့အစည်းတွေကိုအထူးတိုက်တွန်းထားတာပါ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်ကောင်စီအာဏာစသိမ်းပြီးတဲ့နောက်ဂရီနီပြည်မှာရှိတဲ့ပြည်သူလူထုတွေရဲ့ကျန်းမာရေးအတွက်ဝန်ဆောင်မှုပေးနေတဲ့ဆေးရုံဈေးခန်းတွေကိုလေကြောင်းပါဝင်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတယ်လို့ဆိုပါတယ်အာနာသိမ့်ပြတဲ့နောက်ဂရီနီပြည်တွင်းမှာရှိတဲ့အရက်သားပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေဆေးရုံဆေးခန်းတွေစာတင်ကျောင်းတွေနဲ့ဘာသာရေးဆရာဆောက်ဦးတွေကိုပြင်မှတ်ထားပြီးရည်ရွယ်ချက်ရှိရှိတိုက်ခိုက်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါအပြင်2023ခုနှစ်အတွင်းမှာလည်းဂရီနီပြည်မှာလူထုတွေကိုဝန်ဆောင်မှုပေးနေတဲ့ဆေးရုံဆေးခန်းတွေကိုအကြိမ်ကြီးပေါင်း10ကြိမ်ထက်မနည်းလေကြောင်းအပါဝေးလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ကိုတက်တင်မှတ်တမ်းနဲ့တကွသိသိထားတယ်လို့ Greeny ဆရာဝန်များအစည်းအရုံးကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။